အမျိုးကြီးပြွတ်မိအရာများတီဗီယောဂါဟာမနန်ကန်ကန်နားလေတဘောပေါက်ထားပြီးပြုမှုဆောင်ရက်မယ်ဆိုရင်ထင်တယ်လောက်ကြောက်စရာမလိုပါဘူးတီဗီယောဂါအစာပိုင်းကာလမှာဆိုရင်ယောဂါလက္ခဏာမပြတာမျိုးလည်းရှိပါတယ်ကျောင်းနဲ့အလုတ်ကကျန်းမာရေးစစ်ဆေးမှုတွေမှာရင်ဘတ်ပိုင်း x-ray ဓာတ်မှန်ရိုက်မှုတွေကိုမပြတ်မကွက်ခံယူပါ အဲ့ဒီကျန်းမာရေးဆစ်ဆဲမှုတွေမှာအသေးစိတ်ထပ်မံဆစ်ဆဲဖို့လိုအပ်လာတဲ့အခါမှာအသက်ရှူလမ်းကြောင်းကုသမှုဌာနဆေးကုသရေးဌာနများထံမှဆစ်ဆဲမှုခံယူကြည့်ပါ။ဒါအပြင်နှပတ်ကြောကြာချောင်းဆိုးခြင်း၊ချွေးချစ်ခြင်း၊ဇက်တိုက်ဖြစ်နေတဲ့အခါအသက်ရှူလမ်းကြောင်းဆိုင်ရာကုသမှုဌာနအဆရှိတဲ့ဆေးကုသရေးဖွဲ့စည်းများထံမှဆစ်ဆဲမှုခံယူကြည့်ပါ။ယောဂါလက္ခဏာပြလာလို့ဆေးကုသရေးဌာနများထံတွားရောက်တဲ့အခါမှာ၎င်းစီကိုမပြတ်မကွက်အုပ်သွားပြီး ဆောင်ဆိုခြင်းနှင့်ချွေးချက်ခြင်းတို့ကြောင့်လေဒူးပြတ်လာသောတည်တွင်များမလွင့်စေရန်တည်တည်ပြူပါနေ့စဉ်မြဲကျန်းမာရေးလိုက်စားမှုရှိတဲ့နေထိုင်မှုမျိုးကိုတည်တည်ပြူဆောင်ရထားရင်တီဗီယောဂါဖြစ်ပွားမှုကိုໂຈတင်ກາກໄວနိုင်ပါတယ်အကယ်၍တီဗီယောဂါဖြစ်ပွားခဲ့ရင်တောင်မှပြန်လေကျန်းမာနိုင်စွာမြင့်တက်စီပါပုံမှန်ဖြစ်ပြီးအာဟာရမျှတမှုရှိတဲ့အစားတောက်နဲ့တင့်လျော်တဲ့ကိုယ်လက်လှုပ်ရှားမှုလုံလောက်တဲ့အချိန်လိုရှိစေဖို့တည်တည်ပြူပါ စေ aría, so so people, းလေးဟာအစုတ်ရဲဆွမ်းဆောင်ရီကိုကြာစင်းစီုံတာမကတီဗီယောဂါဖြစ်ပွားနိုင်ဖို့အတွက်အပိယရရောက်လို့အခွင့်ကောင်းတစ်ခုအနေနဲ့စေးလေးဖြစ်ဖို့စူးစမ်းကြည့်ရအောင်ယောဂါဖြစ်ပွားမှုထိန်းချုပ်ရန်အတွက်ငုံရှိုးနေသောတီဗီပိုကုဆက်ယောဂါကုသခြင်းနှင့်တီဗီယောဂါဖြစ်ပွားနေမှုကိုကုသခြင်းတို့ပြုလုပ်တဲ့အခါအတဲကိုဝင်းပူများပြီစေပြီးဆေးမှဒေးထွက်ဆူချွန်းများဖြစ်ပေါ်လွယ်လာကဆေးကုသမှုရဲ့အကျိုးတရားမှုကိုဟန်တားစေနိုင်တဲ့အတွက်ဆေးတောက်နေရတဲ့ကာလအတွင်းအရေးတောက်ခြင်းကိုရှောင်ခြင်းပါ ဂျပန်နိုင်ငံဟာတင်းတို့မွေးဖွားကြီးပြင်းခဲ့တဲ့ပတ်ဝန်းကျင်နဲ့ क्वे ပြချမ်းသာမှုများရှိမှာဖြစ်လို့မဖြစ်နိုင်တာတွေကိုအတင်းကျပ်မလုပ်ဆောင်ဘဲနေထိုင်ကြဖက်သွားဖို့အရေးကြီးပါတယ်